1380ပြည့်နှစ်ဗဇလဇန်24ရက်ညချမ်းကာလ9:45မိနစ်ချိန်ကစတင်လို့စကိုင်းတောင်ရုပ်မဟာကန္တာယုံဆရာဘုရားကြီးရဲ့ဩဝါဒကိုခံယူပြီးတော့1280ပြည့်နှစ်မှာစတင်တည်ထောင်ဖန်ဆင်းခဲ့တဲ့အေးမြုပ်ကျောင်းတိုင်ရဲ့နှစ်တရာပြည့်တဲ့ရာပြည့်ကျောင်းတဲ့ရဲ့ရာပြည့်သက်တော်ရှိနှစ်တရာတွင်သာသနာတော်အတွက်ဆောင်ရွက်ခဲ့တဲ့သာသနာပြုလုပ်ငန်းရပ်တို့ကိုဂုဏ်ပြုတဲ့ဓမ္မသဘင်ယခုအခါမေတ္တာအာသီသမေတ္တာပဒနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်တော့ရောက်ရှိလာကြကုန်သောတရားချစ်ခင်သူတော်ရှင်များနှင့်တကွ31ဘုံအရ10မျက်နှာအနန္တစစ်ကြဝဠာ၌ရှိကြသောအနန္တသတ္တဝါတွေဘေးရခသိကင်းငြိမ်းကြပါစေဆေးရခသိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေပြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်ပြီလို့ဘုန်းကြီးတို့ပြင်ညာလိုက်တဲ့အချိန်ဟာ7:03မိနစ်ဘုန်းကြီးတို့နာရီအရ9:00ခွဲမှာအလုတ်လုံနေတဲ့ခန်းထဲကနေအပြင်ထွက်ကြည့်နေအောင်ပျောက်ခါစားလေးပဲရှိသေးတယ်အဲ့ဒါ9:00ခွဲကြော်ကြော်လေးမှထွက်လာတော့ခု7:00ဘုန်းကြီးတို့စားနိုင်တယ်နေကကပတ်ရဲ့မြောက်ချမ်းမှာကဘာကိုပတ်ပြီးတော့သွားတော့ကဘာမြောက်ချမ်းတော်တော်လေးရောက်တဲ့အခါကဘာရဲ့ဆက်ဝန်းဟာကျင်းသွားတယ်ကဘာဆက်ဝန်းကျင်းသွားတော့နေကပတ်ထမြန်သွားတယ်အဲ့တော့ဘာဖြစ်လဲဆိုနေကာလဟာရှည်သွားတယ်အဲ့ဒါကြောင့်ကဘာမြောက်ချမ်းဖြစ်တဲ့ဟိုအရှိကစပြောရင်ဂျပန်တို့လိုမွန်ဂိုလီးယားတို့လိုရုရှားတို့လိုနော်ဝေးတို့ဒိန်းမတ်တို့ဆွီဒင်တို့လိုအဲ့ဒီတိုင်းပြည်တွေမှာမနေ့၄နိုင်ဆိုနေထွက်ပြီးတော့ည၈နိုင်မှနေဝင်တယ်အဲ့ဒီလိုကမ္ဘာတောင်ပိတ်ချမ်းဖြစ်တဲ့ဩစတြေးလျတို့နယူးဇီလန်တို့ဘရာဇီးလိုလိုအာဂျင်တီးနာတို့လိုကမ္ဘာတောင်ကျန်းတိုင်းပြည်ကလေးတိုင်းပြည်တွေကြာတော့မနေ့7နာရီနေထွက်ပြီးတော့ညနေ4နာရီလောက်နေဝင်ပြီးခုဆောင်းရသည်တို့မှာဘယ်တော့ဩစတြေးလျဆိုတာဆောင်းနေကြီးအဲ့တော့ကာလနဲ့ဒေသအခြေအနေရဲ့ရဲ့နဲ့လည်းလျော်ညီးထွေးပေါ့လေဘုရားခီးသွားပြီးတော့သိကြံကစပြီးဗမာပြည်ပြင်ပဲ့နဲ့ဗမာပြည်တွင်းကဟိုရေတဲ့မိုးတဲ့ပေါ့လေအေယာဝတီတဲ့ရောက်နေတာကျောင်းပြန်ရောက်တာဘုန်းကြီးတို့၃ရက်ပဲရှိသေးတယ်ဒါဗမာနိုင်ငံတရားပွဲတွေနဲ့ဆက်ပြတ်သွားတာဘုန်းကြီးတို့သိကြံနဲ့ကနေပြတ်သွားတာဂုတိပဲအဲ့တော့အေးမြူရဲ့ရာပြည်ပွဲဟာဒီနေ့နှစ်သက်ထဲမှာပြည်တော်စုမြန်မာနိုင်ငံတော်တရားပွဲတွေလည်းဒါပထမဆုံးပွဲဧရအရရောက်သွားလိုက်ပူရအရရောက်သွားလိုက်နဲ့အဲ့တော့ဘုန်းကြီးတို့အတန်လေးခက်ချိုးချိုးချံချံပေါ့လေဒီလိုပြောမှာတရားဝရီတိုင်းတစ်ခွင်လုံးရဲ့အနေထားအားလုံးကြားကြပြီးသားကျော်လည်းမဒီလာချင်းစရာတွေရောက်ပြီးလို့ကိုတွေ့မျက်မြင်ဖြစ်ကြပြီးသားနေမှာပါအဲ့ဒီထဲမှာဆောက်ချပြီးတော့ဘုန်းကြီးတို့မေလ9ရက်ငစောလာပြီးမတိုင်ခင်ရှေ့နာတပတ်လောက်အလိုပေါ့လေအဲ့ဒီမှာဘိုးလေးမှာစကန်းချပြီးတော့ဩဒုက္ခရောက်တဲ့လူတွေဒီတိုင်းကြည့်နေလို့တော့မဖြစ်ဘူး
Tabitada dukha mausandu. Oh, ini dah yang biasa dorang ni. Dari ni yang jodoh mula, jola. Barulah dia bea. Tadu alau, yoga malu basi. Dia ni era jodoh jizi jai ni lura. Hua bokori sanya mamo. Poin jauh ni amol jodoh dara amol biaya mamo. Lere lere malu ambil dara lure. Lainnya ni lain biru, tujuh lepas dia, tujuh lepas tu ya, lepas ni tengok di udara ni, tu biar ni canggih ni, dia kayak di syam biru. Oh, doga bilai jara, biadana dia ngamah sura erimawe. Elo biadana ngamju jah doga bilai jara luri. Doga malu pasi, so tau juga ni dekapi biro. Doga mungsan tu, so jizi tu ni lo lama bobu siaroi. Ero bahlo le solusi. Karuna sure usaha, no? Kaya kan miao karuna. Era ha, ledui cha biro. Saja mesirin lu sabu jadu nai nene, uo mesirin lu uo jadu nai nene, nizia mesirin lu nizia li nenge jadu nai nene. Ero alam dari mama kah balai soye kaya gan karuna hiji bare, apa le? Doga jadu ro doga malu basil, noga le yude sega lebe wenzare soye. Dah wazikan karuna ne manogan karuna do dah awmi thamya udah terboshi me, hola. Eri karuna bawana aku nana buaye karuna bawana ye santadiye coci zuha biama biro jau nainde ane thasi. Mimi korang ye ye ne nalom ne malam ye karuna abby wen lalu je. Koye doga gule be pepiau nainde ane itu silai me. Kupe gaya re joji zu dinamio. Doga gule pepiau je ye. Dalam buah silo je ye. Biama biro yau nainje ye lo delopche nai. Dodo, doga mousadu, tapi tada dungzer bongkong lo, shishi dhamiya tada wadu ma. Doga, gosina basiya, bimbanje ma, mousadu, lumyakta, muja basi gongdari. Yo, yo, bira. Jisi le tu, tu, bia, miya, wii, ni, bia, me. Bintang to, mounenja. Iyawari ma. Yahan ya, lu ya, shen ya, nathan, jo jo. Lulu piyo ye, jaliri baale, o me, ey me, dilu piyo le mo la. Dilu piyo le. O ey sura, da luri uza be piyo le. Poyini na dila shini sura, dilu piyo. Poyini dila shini ma bahu la. Baare. Labodha miyo ne tanga nayaka apwega. Poyinzi go sapo le. Tiriko siyara bhogli ba. Alolo hludan nire lo jabare. Labodha le chwara mubao. Miyo ne jabare tanga rori. Chao mao doya ngase ne khona chao. Lethi lo biet. Tanga ra chao se ne ngaba. Adhe khanda song song jare. Tiriko siyara go miyo ne jare. Tangan saya kau buat, saya itu, heh, ni lupa. Elo tangan saya kau buat ini, mana buat ini kau, sari punya si, jara, sari sahaja. Elo ni lupa sih betul. Elo berita ji jara time, no, lori jara, ome, ayme, punya ni jara belum jom. Ome ayme belum jom lah. Poyin ada dina sih, ini kata, oh ne, ini ne, ni rala, cawun ne, banel, the bay ne ni rah, hola,
เจ้าได้ตะบี้เนี่ยนี่ล่ะเออดีสกะลงอ่ะบุญญีฉันฉันပြောတာမတရားဘူးอ๋อအရာဒီလူနှစ်သန်းအိုးမဲ့အိမ်မဲ့ဖြစ်တယ်ဟာเจ้าเนี่ยตะบี้เนี่ยနေတယ်บุญญีတွေก็ทุกข์มาဖြစ်ဘူးล่ะဖြစ်တာဗောဖြစ်แท้ပြောမထဲရဘူးฉันฉันตาတယ်ဘာလို့บุญญีฉันทํามาไม่ได้เอ้อน่ะบุญญีน่ะอุษาไปบุญญีจ้องหลุดတယ် အဲ့ဒါလူတွေအိုးမဲ့အိမ်မဲ့ဖြစ်စရာလိုပဲသံဃာတော်တွေလည်းပဲကြောင်းမဲ့သဘိမ့်မဲ့ဟုတ်လားဒီလိုဖြစ်ကြအဲ့ဒါကိုသံဃာတော်မောကရန်သာမဏေသူတော်သီလချင်းတသောင်းကသဘိသတ္တဒုက္ခမုတ်ဆန်းသူဆိုတဲ့ယုံနဲ့တော့ဟိုကဩရိအိမ်နေကြောင်းနေကနေပြန်ရဖို့အကြောင်းမမြင်ပါဘူးဗျာအဲ့တော့ကရုဏာကဘယ်နှမျိုးလဲဆိုရင်မနောကံကရုဏာရှိတယ် ဝစီကံကရုဏာရှိတယ်ပြီးတော့ကာယကံကရုဏာအဲ့ဒါကြောင့်အားလုံးကိုဘုန်းကြီးတို့တိုက်တွန်းနေကာယကံမြောက်ကရုဏာကိုသယုတ်ပေါအောင်အလုပ်လုပ်ကြစမ်းပါကိုစွမ်းသလောက်ပေါ့နော်နှစ်သန်းစလုံးအိုးအိမ်ပြန်ရအောင်တော့ဘယ်တတ်နိုင်မှာလဲတတ်နိုင်တာလေးနိုင်နေနင်းနင်းလေးစစ်စစ်ဆတ်ဆတ်ဒါလောက်သွားဘုန်းကြီးတို့ချောင်းမြုတ်နေနော် ဘောဂလေးမော်လမြိုင်ကျွန်းကွန်ရကုန်းနဲ့ဖျားပုံရဲ့ဒေရရဲ့အမရဲ့ကျဲလက်ဂျန်နေသေးတယ်ချောင်းမြုတ်နဲ့ဂရုံကလေးရွာကြီးအပါဝင်ဘုန်းတော်ကြီးကျောင်းပေါင်း1344ကျောင်းတပြားတွေတစ်ကျောင်းတစ်ကျောင်းကိုတက်ရတချို့ကျောင်းများလည်း200လှူလိုက်တယ် တို့ပြပေါင်းသသိန်းခွဲကျော်တာပေါ့တစ်ချက်900နှုန်းနဲ့အတွက်သိန်းပေါင်းဘယ်နှထောင်လဲလှူတဲ့လူလေးလည်းအောင်းဖို့သိကောင်းတာအဲ့ဒါလို့လူကျင်နေဆိုအဲ့ဒါလို့လှူတာပဲဗျာနော်အဲ့ဒါဘုန်းကြီးရဲ့ကရုဏာကဘာလဲလို့ဆိုတော့နော်ဝစီကံကရုဏာတော်တော်များများသုံးရတယ်အငယ်လူပြည့်ပြောသလိုပြောရင်၄ကောင်းရတယ်နော်၄ပေးရ လေကားတော့ဘယ်ကပေးလိုက်လဲဆိုတရားတော်ထွက်မဟုတ်ဘူးလေပေးရေပေးအတွက်တည်တည်ကိုဆိုတော့တရားဟောတာဘယ်မှကြားလဲတပွဲမှမဟုတ်ဘူးဒါပေမဲ့ BBC နဲ့ VOA နဲ့ RFA နဲ့ပြောတာတကဘာလုံးနှံ့သွားပြီးတော့အဲ့လေကပိုကောင်းအဲ့ဒါဘုန်းကြီးကတခါတခါအဲ့ဒီကောင်နေပြောရသေးတယ်ဟဲ့ကောင်နေမြေအုပ်များပြူလေရာကြောက်အုပ်များနဲ့ဒီဆောက်အံ့ တို့တိုင်းပြည့်ရဲ့ဆောင်ဘုတ်ကဒီလိုသွားတာဒီလိုစိတ်ထဲနဲ့တို့လှုပ်တာယာလေးတွေမှတ်တာမြေအုပ်များပြိုလေရာဘာအုပ်တွေနဲ့စားထိုးဆောင်ချက်အုပ်နဲ့ဆောင်မင်းတို့ဘီဘီစီယာကောင်းနေဘူယိုအေအာရဗီယာကောင်းနေမြေအုပ်ပြိုတဲ့နေရာမှာမင်းတို့က၄အုပ်နဲ့ဆောင်နေတဲ့ကောင်းနေဘုရားတို့ပြောတယ်တတိယတော့၄ပဲရှိတာပဲဆရာတော်အေးကွာလို့ငါ၄မင်းတို့စီပို့ရတယ်မင်းတို့လွှင့်စမ်းလေကောင်းကောင်း အဲ့တော့တကြောင်တကြောင်ကြက်တသိန်းတသိန်းဆိုရင်ကျောင်းပေါင်း1344ကျောင်းဆိုလို့ချင်းသိန်းပေါင်း1344ကျောင်းဆိုလို့ချင်းလေးသိန်းပေါ့လေးလေးအဲ့ဒါနော်လေးအုပ်နဲ့ဆောက်ဆွဲအဲ့ဒါအဲ့ဒါအားလုံးကဒီကနေ့ပြောချင်တာကတော့ compassion and action ကရုဏာကိုကာယကံမြောက်အလုံးသယုတ်ဖော်ဖို့ရအလုံးကို တိုင်းလုံးတပြည်လုံးကိုဒီကနေ့ဘုန်းကြီးတို့နှုတ်ဆော်ပါတယ်။အော်ကလ9ရက်အင်္ဂလိပ်လိုပြောတာဗမာလိုဗန်ဒီရဲ့ကြားမလဲမသိဘူး။လပ်ပေါ်တာဆရာတော်ကြီးများရဲ့စာအရဘုန်းကြီးလပ်ပေါ်တာ။သွားကြည့်ရှုလေးလာပြီးတော့အကရင်တပြည်တော့လူရအောင်လာခဲ့အောင်မယ်ဆိုချိန်ထားတယ်။အော်ကလ9ရက်လပ်ပေါ်တာဆေးရုံဝင်ကြည့်တယ်နော်။တို့တို့ပဲလှတော်သားပြောသလိုပဲပဇန်းနဲ့နှစ်ချက်ပဲရှိတယ်။ အဲ့ဒါဆေးရုံနဲ့ပစ္စည်းတွေအကုန်ထက်ပေးမယ်ဆေးပြုတ်စုလိုက်တော့အမေရိကန်ဒေါ်လာ9000ဘူးလောက်လိုမယ်မမငွေသိန်း900အာစိတ်ထက်4000တယ်ဘုံကလေးဆေးရုံလူပီပီအမဆေးရုံဂရုံဆေးရုံလူပီပီဒေါ်လာ9600တသိန်းခွဲပို့လို့လူထားခဲ့တယ်ဆေးရုံ3ခုအဲ့တော့လက်ပုတ်တာသွားကြည့်တော့လဲဆေးရုံကလည်းဖျို့ဖေးဆေးပစ္စည်းတွေကလည်းဟောင်းနှွမ်းတန်ကြီးတွေတဲ့
เออดีแท้พี่บ่เปสิเสียนอยู่ไล่ดอกงาตองเอรณะสิทธิ์แท้คัดลีๆบ่ลีงาตองเบยยะบ่มะแลสุสิปูพี่ดอกกรุณาหลွတ်เดเมตตาแลหลွတ်เดตะกะบาลงโทษะเมนเนาะดอกะยัตตุรอกอะสินบะ ญาติเนี่ยเมียเนี่ยตัวเราก้องด้วยย่อญาติเนี่ยไม่มีနိုင်เนี่ยตัวเราก้องด้วยกูย่อป่อลิบ่งนี่တော့อทุเผ่จ้าပြီးတော့เมตตาปุ๊บแล้วพ่อตากะเปลี่ยนတော့จ้าวเปลี่ยนยောက်ท่านญาติ17นาทีมายောက်เลยยางกงจ้าวมะเนสาเลซ้าပြီးတော့พระเยยอลันเลชောက်นี่ 7 ไปมาดาวเวชิงก็ย่องหนีมาไม่ดีอมโยธมีเล็กเดียวจ้องชื่ออ่ะค้านมาทายเนี่ยย่องน่ะเนี่ยอลุโลยินลั้นชอบโหลถั่วแล้วถั่วแล้วเปียงสู่จี้ไล่ตัวอ่าบ่มาปีอ่ะบ่ฮู้ดันเนี่ยกัญญาตัวฮะบ่ตุเล้นโหลสู่တော့ยี้เด้ตัวเสียတော့ตะบี้တော့มามั่นไม่ปูล่ะอะตันจ้าတော့มามั่นไม่เด้ตีตะกูโพธะตะกะตัวมาตะนิดจ่อๆตีไล่ရှင်วุบี้တော့นี่ตั้วเด้ ญาณณีกะตีไล่ရှင်นามเเร่บุญญาตุเปิดาถ้าอุปปละวนาโหลเปิดาลุนามเเร่กุฏิมามะเมตุชาราลียีนเเร่ทุกข์ปิเร่ลูรีลูนีเเร่จ้าโหลหลุมลุลาระบะพะยาหางาเเร่ลูชินเมียวนีระณีรอเเร่ไกเปียวบะลาหลุมาเเร่โหลสรอกเมติงาดอลลาร์ 5,000 เอราเนี่ยลัพพตาမြို့အစေရုံအတွက်ယစီတွေအားလုံးအစင်းသင်းဖြစ်သွားပြီဘာကရုဏာကာယကံမြောက်ကရုဏာเนาะသို့သောအဲ့ဒီကာယကံသည်ဘယ်ကထွက်လာတယ်လဲဆိုရင်တော့အားလုံးမနောကံကထွက်တာပါနှလုံးသားတွေကထွက်လာတဲ့စကလုံးနှလုံးသားတွေကထွက်လာတဲ့လုပ်ငန်းအဲ့ဒီနှလုံးသားကထွက်လာတဲ့စကလုံးနေတဲ့လုပ်ငန်းနေအလုပ်တွေ บาเบลแอคชั่นแอนด์บอดลีแอคชั่นเนาะไอ้แอคชั่นทั้งบ้าฮะตัดตอนโลกะเยทุกข์ကိုสร้างชอบผู้ဖြစ်ပါစေเอราลีได้ท้วนပြီးတော့อาลังกรุณาภาวนาปွားရအောင်เนาะทุกขปัตตาสนิทุกขังหวนตุตะเปปิปานิเนาะ ဒုက္ခပတ္တာသနေတုက္ခဟွန်တုသဗ္ဗေပိပါဏိနောဒုက္ခပတ္တာကိုစိတ်နှစ်ပါးဆင်းရဲပင်ပန်းခြင်းသို့ဆက်ရောက်၍နေကြကုန်သောသဗ္ဗေပြေလုံးစုံလေးဖြစ်ကုန်သောပါဏိနောသတ္တဝါအပေါင်းတို့သည်နေတုခါဆင်းရဲခတ်သိမ့်ခြင်းကြကုန်သည်ဟွန်တုဘဝန္တုကောင်းစွာမသွေးဖြစ်တော်မူကြပါစေကုန်သတည်း ဒုက္ခပန္နကိုစိတ်နှစ်ပါးဆင်းရဲပင်ပန်းခြင်းသောဆင်းရဲရွေးနေကြကုန်သောသဗ္ဗေပြေလုံးစုံလင်ဖြစ်ကုန်သောပါဏိနောတတ္တဝပေါင်းတို့သည်ပါဏိနောမြင်ဘူးမမြင်ဘူးပြင်အမမြင်အဝေနေနီးနေဘဝဇ္ဇသိမ့်မသိမ့်ဆိုတဲ့တတ္တဝအလုံးစုံတို့သည်နေတုခါဆင်းရဲခတ်သိမ့်ကင်းငြိမ်းကြကုန်သည် ဟွန်တဘဝတကောင်းစွာမသွေဖြစ်တော်မူကြပါစေကောင်းသတည်း
Baya badasa nebeya hondo da bebe bani na. Baya badalebe yebe mibe membe sebe lenebe sebe sa debe mbe yamyo myo tiya yue neja gonda. Da bebe lausa olimpi gonda bani na da dama bando di. Nebeya bi yankin webira nyen e chanda shija gondi. Hondo bondo gongswa madwe pita muja vase gongdadi. Alam so me. Baya badasa nebeya. Hondo da bebi bani na. Don't go so. Baya bada binya amyo myo tiya wi ni ja gong do. Le be tene. Yibidhina, mibidhina, mimbidhina, lenebidhina, sebidhina, zombira, sebidhina, zombira, bhiya, myo, myo, dhivi, nija, gondha. Nabibi, lausa, limpi, gondha, panino, dhattva, paundho, di. Nibiya, bhiya, kimwe, jingi, chanda, shija, gondhi. Hondo bondo gongswa madwe pita muja vase gongdadi. Not a by so, man. Doga badasa ne doga. Hondo the baby banina. Bhaga bada nyadi vyadana, bhaga vyadana, roga vyadana. Pongyu jo lai da, vyadana bhena loong le. Don loong ma. Nyadi vyadana, swimyo pye chen lo. Adepe ya. Lire shire ma miyo phya golong di dwa khali li di ji chanyete. Soyen da nyadi vyadana. Tare damiri kolon di to ami uyi diya uthe chanye de. Dale be, nyati vyadana. Tamene uzeni tamaniri kumpata puji uyi dipare chanye de. Dale nyati vyadana. Hola? Enilu vyadana miuri ha miyayi. Nataka parele bhoga vyadana. Siva vyade be. Tale de li. Lirema jiri jije ba. Oh, Sandi Zabari, Dulamne, Gurandi, Bodhi, Jiri, Jari, Akono, Dazima, Majamu, Yere, Baba, Azazia, Sandaziva, Machi. Lady Biansebu, Yuzi, Machibu, Babiadana, Nyati, Boga, Biadana, Hala. Ah, Gondi, then leading a Lamuve, leading a Dani, leading a Saudade, and leading Lidema, Pio, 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 Abiba, Pio, Pio, Baba. Dine ya yuan sore osaka hova hoi la dhyan lao dalim bhi nyi pye ta. Akolo jo bhiro bhyam tata. Boga bhyadana. Naurajin eri niya ma janyede ludi ebhyan safu muloi. Abhenle bhabha akam jam. Bhabhyadana. Boga bhyadana. O salam bore la boda. No bhenle yede luana shidhima sako yo sali dam sajyama jivure. Puno yirva bhyore. Ah, Babhile, Boga Vyadana. Hola? Nyari Vyadana, Boga Vyadana. No, now Roga Vyadana. Lene Yirema Lue Myo Biro. Naya Dhamya Lea Ngaya De Cholebe Koneya Sheya Dilo Cha. Lere Yire Nye Cha Dwara Eri Luriha.
ยีรุจูจะโอ้ข่อยบะกันไม่ใช่หรอกบุลิกงดาบีอะล่ะยีรุจูบ่แท้เนาะบ่ใช่หรอกมีเจมีเจซาบ่มีอะล่ะยีรุจูบ่ท้นเนาะบ่ใช่หรอกมีเจมีเจซาบ่มีอะล่ะยีรุลิมาต้องเสียไม่ใช่ยีอินสู่ละแลบ่เยต้องบ่ละเป็นเลยยีเตล้วนทาดอเนี่ยระกายีกันนี่ผิดอันนี้องค์ษาลิเจ้มไม่ต้องดอยีกันนี่ใบแท้เลยยอกยอบ่ผิดยอกาผิดทาเนาะ ဘုန်းကြီးတို့သွားဆင်းရုံဈေးကန်၄ခုသွားဖွင့်ဘုန်းကြီးဆင်းရုံကဆရာဝန်၃ရောက်နဲ့ဝန်တန်း၁၀ရောက်ဘုန်းကြီးတစ်ခါတည်းခေါ်ချတော့လမ်းငယ်ရှိတဲ့စီအကုန်ယူခဲ့ကတောင်ကနေမှာဘုန်းကြီးတို့ဆင်းရုံဈေးကန်တစ်ခုဖွင့်တယ်ဒီလိုဈေးကအမပင်လည်းနှစ်ဖူးမှာနောက်ဆက်ဆန်းနောက်ပြီးတော့ဘုန်းကြီးကိုင်းကြီးရောက်ကိုဆေးနဲ့ကိုဆရာဝန်နဲ့ကိုကို ဆေးလာလူတဲ့လူတွေလည်းအများကြီးဆိုတော့ဆေးကတော့ပေါ်ဒါမဲ့ကုသတဲ့ပစ္စည်းကရိယာလာလှူကြတာကမရှိသလောက်အဲ့ဒါဆေးရုံဆေးကဖွင့်တော့ဘုန်းကြီးတို့ဖွင့်နေတာဘယ်ရက်စဖွင့်လဲ၄တက်ပြီ၈ရက်ကြာမှဘုန်းကြီးတို့ကစဖွင့်နေတာဆိုတော့အဲ့ဒီ9ရက် 10ရက်အတွင်းမှာဆင်းနေမတွေ့ဆရာဝန်နဲ့မတွေ့တဲ့ဒီလူတွေဟာလေအိုးတော်တော်အသက်ပြင်းတဲ့လူတွေဗျာ ဟောကတော့ကနိမနော်နှစ်ယောက်လောက်ပြောပြမယ်အဖွားကြီးတယောက်ရေတဲ့လေတဲ့မှာလွင်ပြီးတော့သွားတာခြံစည်းရိုးတွေတက်အုတ်ခုံတွေတက်သွပြတွေတက်ပြီးတော့ခြေသလုံးတစ်ခုလုံးကအသားလုံးဝမရှိဘူးအယိုးကြီးပဲကြာဟာအဲ့ဒီဖွားကြီးခေါင်းထဲမှာမသေးပဲတော်ခန်းတယ်ဘုန်းကြီးတို့ဆေးရုံရောက်လာတော့မှအဲ့ဒါကိုပျော်ပြီးပို့ဆော်ပြီးတော့ပလတ်စတာတွေပါတွေနဲ့ကင်ပြီးတော့ကုယူရတယ်မသေးဘူးဒီဖွားကြီးသက်ရှင် နာဘိုးကြီးတရားတကောလုံးမှာစူးရှထားတဲ့တန်ရာ၁၀ခုလောက်ရှိလက်ဘင်းမှာသုံးဖို့တပုံလောက်ပြတ်တယ်ဘာဖြစ်တာလဲသွပြားရှာဟာအဲ့လူကြီးလက်ခွန်းလေးလောက်တော်တော်သေးပြင်းတယ်နော်အဲ့တော့ဗာလဲလို့ဆိုတော့ပရိသတ်ကြီးညာတိပြဒနာဘောဂပြဒနာရောဂပြဒနာနော်အဲ့ဒါလောက်ပျက်စီးခြင်းမျိုးစုံနေတဲ့ဒီလူတွေ ပဏ္ဏိပါဒဝရမတိသိခပရံသမာရိယာမိကိုဘယ်လိုလုပ်စောက်တည်မလဲဗဒတွေ့လဲကောက်စားပဲဖွတ်တွေ့လဲကောက်စားဒီလိုဖြစ်ရတော့မယ်အနေထားပဇောလုံးတွေ့လဲကောက်ပြီးတော့ဝါရတော့မှာပဲနော်သီလဗျာဒနာစေတီပထုတ်ចောင်းကံဖရာအကုန်လုံးဖရာတွေဆိုလို့ရှိအားလုံးလောက်နင်းဒီတိမရှိတော့ဘုန်းကြီးเจ้าနေအဖို့မရှိဘူး ဘုရားရှင်တွေရေတွေမျောဘယ်လိုလုပ်မလဲဗုဒ္ဓသာသနာကိစ္စမျိုးဘယ်လိုလုပ်မလဲဆိုတော့ပါတယ်လေဒါလည်းပဲဘာသာတရားရဲ့ပြည့်စည်မှုဒိဋ္ဌိပြဒနာเนาะအဲ့ဒါကြောင့်ဒီဒေသရဲ့ဒီလိုဖြစ်တဲ့ဒုက္ခကိုဘေးစကောမောင်လေးသွားပေးပြီးတော့ခေါဆွဲတဲ့ကလေးသွားကြေးချပြီးတော့ပြန်လာရုံနဲ့တော့ကဲဆယ်ဆောင်းချောက်တဲ့အလောက်ကမပြီးဘူးဗျာမပြီးဘူး ခိုးစားကြွေးသလိုငန်းစားကြွေးသလိုနေမှာပဲအဲ့ဒါကြဲကြဲပြန့်ပြန့်စနစ်တွေမူတွေချပြီးတော့ဘာသာရေးတွေလူမျိုးရေးတွေနိုင်ငံရေးတွေဘာမှစကားမပြောနဲ့အဲ့ဒါတွေကုန်ဖယ်ထားဒုက္ခရောက်တဲ့လူတွေကိုကရုဏာမျက်လုံးတစ်လုံးနဲ့တင်းကြီးတင်းကျွတ်ထဲကြည့်ကရုဏာလမ်းကြောင်းပေါ်မှာအကုန်တွေ့လမ်းလျှောက်နိုင်မှအဲ့ဒီပုဂ္ဂိုလ်ရဲ့ဒုက္ခကိုအတော်တန် ဆောင်းလျှောက်ရရောက်မယ်လို့ဘုန်းကြီးတို့အဲ့ဒါပြောတယ်။အဲ့ဒါကြောင့်သောကပတ္တဉ္ဇတိပြဒနာရောဂပြဒနာဘောဂပြဒနာပြီးတော့ပါလေသီလပြဒနာဒိဋ္ဌိပြဒနာဆိုတဲ့ပျက်စီးခြင်း၅မျိုးထိတွေ့ခြင်းကြောင့်စောရင်ပူဆွေးစိတ်မဲ့အေးပဲရှိ၍နေကြကုန်သော ဘာဝေမြေလုံးစုံလီပြေကုန်သောပါဏိနောသတ္တဝါပေါင်းတို့သည်နေသောကသောကကင်းဝေပြီးတော့စိတ်အေးချမ်းသာရှိကြကုန်သည်ဟောတုဘုံတို့ကောင်းစွာမသွေဖြစ်တော်မူကြပါစေကုန်သတည်းဘရဒုက္ခေတတိသာဒုနဟတယကံပဏံကရောတိတိကရုဏာ သာရဏသူရကောင်းဆိုရင်ဘရဒုက္ခေတတိသူရပံဒုက္ခရသည်ကိုမြင်သည်ကြားသည်ရှိသော
ဟဒိယကံပနံကရောတိတဲ့စိတ်ဓာတ်မှာတုံလှောက်ချောင်ချမ်းစွာခံစားရတဲ့သူရကောင်းဆိုရင်ဒုက္ခရောက်သူတို့ကိုမြင်ရကြားရတဲ့အခါမှာနှလုံးသားတွေကတုံလှောက်စွာခံစားတတ်ရမယ်သူရကောင်းဆိုရင်ဒုက္ခရောက်သူတို့ကိုမြင်နေကြားတဲ့အခါမှာယဉ်နေပဲလို့လေ တုံလှုပ်စွာခံစားတတ်ရမယ်အဲ့ဒါကရုဏာရှိတဲ့ပုဂ္ဂိုလ်ရဲ့သဘာဝအထက်ကတိုင်းပြန်ပြောမယ်သူတော်ကောင်းတို့မှာဒုက္ခရောက်သူတို့ကိုမြင်ရကြရရင်ယဉ်တဲ့မှာဘယ်လိုခံစားတုံလှုပ်စွာခံစားတတ်ရမယ်ဒုက္ခလို့မြင်ရကြရရင်ယဉ်ထဲမှာတုံလှုပ်တတ်မှ အဲ့ဒါဘာလက္ခဏာကရုဏာရဲ့လက္ခဏာသောမဟုတ်ကရုဏာရှိသောသူတော်ကောင်းလက္ခဏာတဲ့အဲ့ဒါကရုဏာရဲ့သဘောကိုနော်အရဇာလေးတွေကြောင်းပြန်ရထသလိန်ဒီစာအုပ်ဖွင့်ဖတ်ထသလိန်စာအုပ်မှာကရုဏာ73ရဲ့အဖွင့်ကိုဖတ်ပရဒုက္ခေသတိသာဒုနဟဒယကပနံကရောတိတိကရုဏာ ပရဒုက္ခေသတိသူရဘာတို့ဒုက္ခပြည့်တိကိုမြင်ရကြရတဲ့အခါမှာသာရဏံသူတော်ကောင်းတွေမှာဟာရယကပနံကရောတိတိစိတ်နှလုံးမှာတုံလှုပ်စွာခံစားတတ်တဲ့ဆိုရင်အဲ့ဒါမျိုးကိုကရုဏာကရုဏာခွန်ရရလောဓာတဘာကောင်းစွာမသွေမတ္တဤဘာပဲကောင်းသတည်း အာအရာဒီလေနဲ့ရင်တဲ့ဒုက္ခဖြစ်လိုက်တာအေးစင်စင်သာရင်တဲ့တုံလှုပ်တယ်အဲ့ဒီရင်ထဲမှာခံစားမိတဲ့ဒီတုံလှုပ်မှုကိုလေပါဠိလိုပြောမယ်ဟာရယကံပနသဘောဟာရယကံပနစိတ်နှလုံးရဲ့တုံလှုပ်တဲ့ဒီသဘောလေးကိုအဲ့ဒီနေရာမှာရမ်းမနေနဲ့အဲ့ဥစ္စာကိုတွန်းမြင့်ပြီးတော့ဘုရားအလိုလို့ How to remove their suffering? Through dukkha ko nga belo sangshao ya kao male so bido saiko balo am to mien beya me. Era ya para dukkha ki na di heita di vi na te di di karuna. Karuna suranga durvarya dukkha ko pe phyao pe lu de saipe. ရှားလေးတဲ့သူတော်ဘာဒုက္ခကိုပါတယ်ပယ်ဖြောက်ပေးခြင်းနဲ့အဲ့ဒီစိတ်တွေဝင်စားလာရင်အဲ့ဒါဟာကရုဏာကရုဏာခေါ်ရတယ်လို့တတ္တဘာကောင်းစွာမသွေမှတ်တိုက်ပါပဲကောင်းသတည်းဒါဆိုလို့ရှိရင်ကရုဏာရဲ့အခြေခံအကြောင်းရင်းဘာမှလို့ပြောမယ် ပါဠိလိုပြောမယ်ဆိုလို့ရှိရင်ဗဒ္ဒထံခေါ်တာပေါ့ဘုကရုဏာရဲ့လက္ခဏာဘုန်းကြီးတို့ပြောပြီကရုဏာရဲ့ကိစ္စသူကဘာလုပ်တယ်လဲဆို removing the suffering of other သူတို့ရဲ့ဒုက္ခကိုဖယ်ပြစ်မယ်အဲ့ဒါဆိုလို့ရှိရင်ကရုဏာရဲ့အခြေခံအကြောင်းဗဒ္ဒထံကဘာလဲလို့ဆိုတော့ဒုက္ခဘိဗုဒ္ဒနံအနာထဘဝဒသနာဗဒ္ဒထာနာကရုဏာ ဒုက္ခဘိဗုဒ္ဒနံဒုက္ခပြင်းစွာနှိပ်စက်ခံကြရကုန်သောဇာလေးတွေဘယ်လိုပြောလဲဒုက္ခပြင်းစွာနှိပ်စက်ခြင်းကိုခံစားနေကြရကုန်သောဒုက္ခဘုံစုံကပြောပြီးပြီပြဿနာ၅ပါးနဲ့တွေ့ဘုရားလည်းကောင်းရှိခိုးလို့မရဘူးဘုရားကြောင့်ကြီးလည်းပြိုသွားပြီဇေတိကြီးလည်းပြောသွားပြီ ပြောကြသွားပြီကြောင်းတွေလည်းအမုန်းမရှိကာမရှိဘယ်လိုလိုဥပုသ်သီလစောင့်တည်မလဲတရားထိုင်ဖို့ရိပ်သားတွေပြီးသွားပြီဆိုတော့ဒါပါတယ်လေဒိဋ္ဌိပြဒနာအဲ့ဒီနောက်သီလစောင့်တည်ဖို့လည်းမလိုကြတဲ့အတွက်သီလပြဒနာရှင်တဲ့အစာကောင်းကောင်းမရတဲ့အတွက်ကြောင့်ဘာဖြစ်လဲရောဂပြဒနာအိုးအိုးအေဂျိုးဂျေဘဆိုးထပိန်ပေါ့လူလိုပြောရင်
ဘုန်းကြီးတို့ပြောင်းအကြောင်းရောသဘောရောပြောက်တော့ဘာဖြစ်လဲဒါကဘောကပြဿနာအဲ့ဒါပြဿနာတရားငါးပါးနေစေတဲ့ဒီလူတွေရဲ့အနေထားဘုန်းကြီးတို့အာလုံသူရာကောင်းတွေရဲ့ယင်တဲ့နှလုံးထဲမှာဘာရဲ့အကြောင်းလဲဆိုရင်အလုံးမရမယ်ကရုဏာရဲ့ဗဒ္ဒဌာန်စာလို့ပြောတာအလုံးပြောပါလေဗဒ္ဒဌာနဆိုတာနိကတ်သောအကြောင်းလို့အဓိပ္ပာယ်ရ ကရုဏာစိတ်ပေါ်လာဖို့နိကတ်တဲ့အကြောင်းဟာဘာလဲလဲဒုက္ခိတသတ္တဝါအုပ်စုပါလဲဗျာသုခိတသတ္တဝါအုပ်စုကြတော့ကရုဏာဖြစ်ဖို့မလိုဘူးဒုက္ခိတသတ္တဝါအုပ်စုသိအောင်မြင်နေတဲ့သိကြီးပွားနေတဲ့သိတုတ်တဲ့နေတဲ့စာရင်နေရေဝေးရေသာရေမရရေစီးပွားရေဈာမရေပမ်းမပူပန်ဆံမရှိတဲ့လူတွေကြတော့ ကလေးသနာပါတယ်လို့လှုပ်ရှားမလို့ဘူးသူတို့ကသနာဖို့မဟုတ်ဘူးသူတို့ကဘာဖို့လဲဘာလို့ဖို့ဘာလို့မှမသိဘူးအဲ့ဒီပုဂ္ဂိုလ်တွေကြတာမူဒိတာဘွာဟမ်ဘာပွားမလဲမူဒိတာဆိုတာသူတို့ကြည့်ပြီးတော့ဝမ်းမြောက်တဲ့စိတ်ဓာတ်မွေးကြ အဲ့ဒါဝါမျက်တဲ့စိတ်ဓာတ်မမွေးနိုင်ရင်ဝင်လာလိမ့်မယ်အိဒ္ဓတရားဝါပြောက်တဲ့မူရိဒံမပွားနိုင်ရင်ဘာတွေဝင်လာအေကရုဏာမပွားနိုင်တော့ဘာဝင်လာမလဲဆိုရင်သောကဝင်လာမယ်အဲ့ဒါကြောင့်ဒုက္ခပြီဘုဒ္ဓနာဒုက္ခမျိုးမျိုးနှိမ့်ဆက်ခံကြရသဖြင့်အာနာထာနံညှို့ငယ်စွန်နေကိုယ်ကိုယ်ရာမဲ့၍တေကြကုန်သောသတ္တနံသတ္တဝါတို့ကို ဒသနံရှုမယ်ဆိုလို့ရှိရင်ကရုဏာယဗဒ္ဒဌာနံကရုဏာယဗဒ္ဒဌံကရုဏာယနိကတ်တဲ့အကြောင်းဟွေပဲဒါတဘာကောင်းစွာမသွေမှတ်ထိုက်ပါပေကုန်သတည်းကရုဏာယနိကတ်တဲ့အကြောင်းဗဒ္ဒဌံကမလဲဆိုရင်ဒုက္ခိတသတ္တဝါဘာပြောလဲ အဲ့ဒါကြောင့်မြတ်စွာဘုရားသတ္တဝါလောကကိုတနေ့နဲ့တစ်ညမှာ၆ကြိမ်ကြီးတယ်တဲ့နေထွက်တဲ့ကြိမ်မုန်းတဲ့ကြိမ်တေဝင်တဲ့ကြိမ်ညာဥယျာဉ်တဲ့ကြိမ်သကောင်ယဉ်တဲ့ကြိမ်မုသောယဉ်တဲ့ကြိမ်တနေ့တဲ့တစ်ညပဲတဲ့ကြိမ်၆ကြိမ်ဘာနဲ့ကြီးတယ်လဲဆိုရင်ကရုဏာနဲ့ကြီးတယ်ကရုဏာနဲ့ဘာကြောင့်ကြီးတယ်လဲဆိုဒုက္ခရောက်သူကိုစောင့်ရှောက်ဖို့တဲ့ ဒုက္ခရောက်သူကိုစောင့်ရှောက်ဖို့ဘုရားသည်ကမ္ဘာလောကကိုတနေ့တစ်ညဘယ်နှစ်ကြိမ်ဘာဆိုင်တဲ့ကြည့်အဲ့တော့အားလုံးသောဘုန်းကြီးတို့မြေကောင်းသားမြေကောင်းသမီးယသမနေသီလရှင်အားလုံးပဲဒကာတော်ဘဝတွေရောကမ္ဘာလောကကြီးရဲ့အခြေအနေနော်ဖျားချောက်ချင်းကြည့်တယ်ဆိုရင် ဘုန်းကြီးတို့တွေကအနည်းဆုံးနှစ်ကြိမ်လောက်တော့ကြီးပေါ့ဗျာဒီကနေ့ကဘာဘာတွေဖြစ်နေသလဲဒုက္ခရောက်သူနဲ့ဒုက္ခရောက်သူဤနှစ်သူဘယ်သူများသလဲတနေ့နှစ်ကြိမ်လောက်တော့ကြီးပါဘုန်းကြီးတို့ကအရာဒီမှာမုံတိုင်းတက်လို့ဒီမှာနှစ်သိန်းနီးပါနော်သေကြတော့မှာဟာတရုတ်ပြည်ကငရင်လှုပ်လိုက်လို့ 11 နှစ်သိန်းလောက်သေးတာပဲအဲဒီလိုတော့မှတခါတည်းပါကစ္စတန်တို့အီရန်တို့အီရတ်တို့မွတ်စလင်ကဘာမှာကနေတိုင်းဘုံတွေခွဲလို့နေစဉ်ရာချီပြီးတော့လူတွေသေကြတယ်အဲဒီလိုတော့မှပဲတရုတ်ပြည်ရဲ့အရှေ့တောင်ပိုင်းမှာမိုးတွေတည်တံ့စွာရွာလို့ရေကြီးရေပြုတ်လို့သေကြပြန်အဲဒီလိုတော့မှပဲဟိုကာလီဖိုးနီးယားမှာတော်မီတွေလောင်လို့ဆိုပြီးတော့တခါတည်းအိမ်တွေပါသွားပြန် အဲ့ဒီလိုတော့မှပဲအမေရိကန်ပြည်အရှေ့ပိုင်းနဲ့အလယ်ပိုင်းမှာမိုးရည်သီးတံဆိုရွာတော့မိချောင်းတွေမွေးတဲ့ကံကြီးတွေရေရေရှမ်းတော့မိချောင်းတွေမျိုးလေကောင်ရောက်နေရတချို့အိမ်တွေတဲဝင်သွားဟာဖြစ်လိုက်တဲ့ဒုက္ခကပ္ပမှာနော်အဲ့ဒါတွေကြီးကြီးကြားကြားပြီးတော့ဘုန်းကြီးတို့ကဘာလုပ်ရမလဲကရုဏာဘာဝနာပွားရမယ်ပါပါလဲ ဒုက္ခိတကဘာရဲ့လိုအပ်ချက်သည်ကရုဏာဖြစ်ပါတယ်နော်
Doga yaude ludare ye lu acheka babale. Dukha yaude luri lu acheka de murida durogo wamya bima. Debira zai ne ye woye shambira boni de homa san down de zima majide lu dibega. De golon saying de swedaye. And is saying de dida de saying dida de gama de gama de go samajide ludega lanji bido. Manalo wondora mabija ne de muri da boa wabia bare jena bare dama yene idoma bo hola dogida dogida namu pong bido do balopo lule mitta popo lule luache dogu doga yaduro adwe balule karuna dukha yaduro adwe muri da ari namu zalo adwe mitta de no Tu anaknya tu sini, banyak bidad. Adi sini di dia angsa bidad. Jene Asia on dijabo, boiro dabiora. Jauh nama kita Emiure, hola. E sini ni nene on, no dah save. Ada. Karena bawa na, ye acegan berita mami bu. Doga vipudana anada bhava dadana badadhana karuna. Doga vipudana doga myumyo nise kanyaya gondho. Anada bhava dadana badadhana doga myumyo nise kanyaya gondho dadawa do I. Anada bhava aguya menire eriya pyeko. Mabya mabya shuma chindhi karuna daya dupwa jinyya chika jang huye Dada pa gaunza madwe matai babe gaunza di Dasa yin karuna bhavana nana poye bhariya chuya malelu mizya chiyya E karuna go phumyare virma dhagaraji e daim bhojiro namyo pyome, echo namyo shire. Vihendu badhamo karuna yadhambadi. Karuna yadhambadi karuna dayam jisam lame soye. Vaidaye karuna dayam pwamyalo jisam laye, karuna dhadi jisam laye. Karuna dadi dhunga laye ba juya mle zoye bali salam madha Vihen dhubha dhamma Alam bhyo Vihen dhubha dhamma Nadaka bhyam bhyo Vihen dhubha dhamma Vihen dhane ubha dhamma ne nabho sathara Bhyo bane bane sathara Vihen dhubha Not alone, Upa Thamma. We that's what I mean, Zera, Niseta. Upa Thamma, Barele, Nyein Dwara. Karuna Deya Tonga Laye, Bari Nyein Dwamle. Nyein Zaje, Niset Chindi, Nyein Dwame. Daga Yi, Nyein Zay, Niseta Reha, Bhajang Le Suye, Karuna Kemelu Be. Bhajang Le? Karuna dhak kyeme lo nese nyinse raphyat. Eraja nese nyinse nyinse nyin dhwase bho. Eri nyinse nyinse de kabhago bhoiro ka bhadhati lupi mleso ye. Karuna dhati lupi bha. Vedu bhadhamo karuna yadhampati. Karuna yadhampati karuna dhya bhisune suranga vedu bhadhamo vedha dhya. Chonyin dhwame, nyinze nise dhari kabaloka, chonyin dhwata dhyayala, dhadabha gaunza madwe, madhai babe gaunza dhyayala.